UK Master Facebook ne YouTube channel ka ne chu so ba de champion pay tat de aw la mingla ba super sunday ka ro england premier league title race a pyai ne 3 tin pa win me pwe sin ni phit ba de so lo ai 3 tin de ma title race ma de ke ko sai wun sa sia kaung ne liverpool ka le brighton ne kan ya me de phat ka ro manchester city ne arsenal ye pwe ka le etihad queen ka pwe shi de တကယ်ကိုပွဲကြီးပွဲကောင်းပဲဆိုတော့ပြီးခဲ့တဲ့ပွဲစဉ်မှာလီဗာပူးကမန်စီးတီးနဲ့တေးကြတဲ့ချိန်မှာအာဆင်ကဘရန့်ဖို့ကိုနိုင်လိုက်တော့ဇယားထိပ်ကိုသူကပူးတွဲ goal different နဲ့တက်လာခဲ့တဲ့ချိန်မှာမန်စီးတီးကလည်းဒီပွဲအတွက်သူပြန်ပြီးတော့အခွင့်အရေးပေါ့လေဆိုတော့ပထမဆုံးအနေနဲ့ Super Sunday မှာလီဗာပူးကအိမ်ကွင်းမှာ Brighton နဲ့ခံရမယ်ဆိုတော့လီဗာပူးအသင်းကဒီ International Break မှာပြန်လာနိုင်တဲ့တဲကကာတိဂျုံပြန်လာနိုင်လို့သတင်းတွေတက်ပြီးတော့ Diogo Jota ကတော့နည်းနည်းလေးတော့လိုသေးတယ်လို့ဆိုလို့ try နဲ့ပါဖို့လိုသေးတယ်ဒါပေမဲ့လီဗာပူးအသင်းကယုံကြည်မှုတော်တော်လေးကောင်းနေတယ်အသင်းသူတို့ Man City ကိုတေးကြသွားပြီမဲ့သူတို့အရင်မဟုတ်ဘူးဒါပေမဲ့တခုရှိတာပေါ့လေလီဗာပူးကမထမတ်ပဲနဲ့ခြေစွမ်းရအဲ့လောက်ကြီးမဆိုးပြီမဲ့နောက်ဆုံးကစားရတဲ့နှစ်ပွဲမှာတော့သူတို့က Man United ကို Old Trafford မှာ FA Cup Show ပြီးတော့သူတို့ဘက်ကမန်ချက်စတာစီးတီးကိုတေးကြသွားတယ်ဆိုတဲ့အချက်ကြားထဲမှာတော့သူတို့ယူရိုပါလိမှာတော့သူတို့ကိုပြတ်နိုင်ထားတာပေါ့လေဒါယူရိုပါလိမှာသူတို့စပါတာပရက်ကိုကိုပြတ်နိုင်ထားဆိုမဲ့နောက်ဆုံးပရီးမီယာလိမန်စီးတီးကိုတေးနောက်ပွဲကြီးမှာပဲမန်ယူနိုက်တက်ကိုရှုံးထားတယ်ဆိုတော့အဲ့နှစ်ခုကတော့လီဗာပူးအတွက်နည်းနည်းလေးတော့ damage ဖြစ်တယ်ဒါပေမဲ့ခတ်တာက Brighton ရဲ့ form ပဲ Brighton တော်တော်ဆိုးတာ Roma ကိုနိုင်တယ် Forest ကိုနိုင်ပြီးမဲ့နိုင်ပွဲတွေအားလုံးကြည့်ရင်တကူကူမရှိတကူကူမရှိတကူကူမရှိဒါလောက်ပဲဒီအသီးမှာ Roberto De Sarvi အသင်းကတော်တော်အားနေတယ်ကျွန်တော်တို့လူချင်းနဲ့ဖာရဲ့ဘီလိုဖာပဲပွဲတိုင်း Brighton ပြဿနာကအသင်းကြီးဟန်အရန်လုံးပြနေတာခါကြက်ကိုအသင်းရဲ့အနေထောက်ကိုသိတင်တာမလို့လာအပ်ပဲနဲ့ဘောလုံးကင်စရာမလို့ပဲနဲ့ကိုရဖို့ကြိုးစားရမယ်အစားပြီးတော့အသင်းကအရန် rotation လုပ်လုံးတယ်မီထိုဘာလုံးမပါတော့တာကသူတို့အတွက်ပြဿနာဖြစ်ပေမဲ့ rotation အရန်လုပ်တာက Brighton ရဲ့အဓိကပြဿနာပဲ Brighton ဟာမလို့လာပဲနဲ့ကစားမောက်တွေကိုအရန်ကြီးကိုသူက rotate လုပ်တဲ့အတွက်ကြောင့်နောက်ဆက်တွဲနေတဲ့ Brighton ရဲ့ပြဿနာကအမြဲတမ်းလိုလိုသူတို့မှလူတွေမစုံဘူး။ခါကြဲ Joao Pedro ကောင်းပေမဲ့ Danny Webber ဖြစ်ရင်ဖြစ်နေတာ။နောက်တစ်ခါက Evan Ferguson ဖြစ်ရင်ဖြစ်နေတာ။သူကအမြဲတမ်း rotation လုပ်နေပြဿနာအားရပဲ။တော့ဒီနှသိန်းကြားမှာတိုက်တဲ့ဆန်ဆန်နေနဲ့ Liverpool က Brighton ဆိုအမြဲတမ်းခတ်တယ်ဗျာ။ဒါတော့ Liverpool တို့အနေနဲ့သတိထားရမယ့်ပွဲပဲ။ထိပ်က Manchester City နဲ့ Arsenal တို့ရဲ့ထိပ်တိုက်ပွဲကိုကြည့်ပြီးတော့ Liverpool တို့ under pressure ဖြစ်ကောင်းဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ဒီခါလေးကြာရင်ကိုကစောကန်ရတာမှပဲ။အဲ့ opportunity ကိုယူဖို့တော့ကလွယ်လွယ်နဲ့တော့မရအောင်ဗျာ။အနည်းဆုံးတော့ fight လုပ်ရတယ်။အဆုံးသတ်မှာခက်ခက်ခဲခဲနဲ့ဒီကင်းလောက်ပြီးတော့မှအနိုင်ယူရတဲ့ပွဲမျိုးတွေရှိခဲ့တဲ့အတွက်ကြောင့်ကြည့်ကောင်းနိုင်မယ်ပွဲကတော့ Liverpool ရဲ့အိမ်ကွင်း Anfield မှာကံမဲ့ဒေသစံတော်ကြီးနေ့လည်တနိုင် Liverpool အနေနဲ့ Champion ဖြစ်ချင်တယ်ဆိုဒီပွဲကမဖြစ်မနေအနိုင်ကံမှုလွတ်ရမယ်ပွဲပဲဘာမှချွင်းချက်မရှိဘူးဆိုတော့သူတို့နှစ်သင်းထိုက်တိုက်ဆုံးတွေ့မှုကြည့်ရင်နောက်ဆုံးတွေ့ထားတဲ့5ချိန်မှာ Liverpool က Brighton ကိုတစ်ချိန်မဲ့နိုင်မှုတွေ Brighton ရဲ့အိမ်ကွင်းမှာ2-0 နိုင်ပြီးတော့ Liverpool က Anfield ကွင်းမှာ Brighton ကို2-6တခါ3-3တခါနောက်ဆုံး3ပွဲမှာလီဗာပူးက Brighton ကိုနိုင်ပွဲမရှိဘူး Brighton ကတပွဲနိုင်နှစ်ပွဲတည်ကစားထားတယ်ဆိုတော့ Brighton ဟာ technically ရလီဗာပူးကိုအတိုင်းတာတစ်ခုထိစိတ်ကတိကအောင်ဖြစ်အောင်လုပ်နိုင်တယ်လီဗာပူးကိုဒုက္ခပေးနိုင်တယ်ဘူကီတင်းမျိုးဖြစ်တယ်အဲ့တစ်ချက်ကတော့သတိထားရမယ်လက်ရှိမှာ Brighton ရဲ့လက်ရှိ form နဲ့ခြေစွမ်းရဆိုတော့လီဗာပူးတိတ်ကြောက်စရာမလိုဘူးလီဗာပူးကဒီရာသီမှာတော့သူတို့ပွဲတိုင်းကိုကောင်းကောင်းကစားနိုင်တဲ့အခြေနောက်တစ်ခုကသူတို့ရဲ့ feature ကဟိုဘက်က Man City Arsenal ထိတိုက်တွေ့တဲ့အတွက်ကြောင့် Klopp အနေနဲ့အမှတ်လုံးဝအ short ခံမှာမဟုတ်ဘူးဟိုဘက်ကမန်စီးတီးနိုင်သွားရင်သူတို့နိုင်ပွဲရတမတ်သားနဲ့ရှိမယ်သူတို့အာဆင်ကိုသုံးမှတ်ဖြတ်မယ်တကယ်လို့အာဆင်နိုင်သွားရင်တော့သူတို့ဒုတိယနေရာမှာပဲရှိမယ်တေးကြရင်သူတို့တို့ကသူတို့နိုင်နှစ်မှတ်ဖြတ်မယ်ဆိုတော့သူတို့ကဝင်းဝင်း situation ကြီးပဲဒါသူတို့လို့သူတို့လောက်ရမယ်ပွဲပဲနောက်တစ်ပွဲကတော့ Manchester City နဲ့ Arsenal ပေါ့လေဒီပွဲက title race ကနောက်ထပ်အဆုံးဖြတ် City ကတကယ်အရေးကြီးတဲ့ပွဲပေါ့လေ Anfield ကမှာတေးတမတ်ယူထားတယ်တကယ်ကို hanging တော့ဖြစ်တယ်ဆိုတော့ဒီနေရာမှာ Manchester City ကစဉ်းစားမှာက injury concern ပဲ international break က Man City ကသားမတွေတကယ်ကိုကန်ဆူလာပဲသူတို့ကစားမတွေကောင်း injury ဖြစ်တာဒါပေမဲ့အဲ့ဒါကဘလောက်ထိစိုးရင်ရလဲပါနိုင်တဲ့ percentage ဘလောက်ရှိလဲဆိုဘယ်သူမှမသိဘူးဘာလို့တခါကြရင် Guardiola က mind game လုပ်တတ်တယ်ဆိုတော့အခု Kyle Walker ရောအခန်းကြီးရောတစ်ဖက်ကကျွန်တော်ပြောတဲ့ John Stone ရောဒီသားမ3ယောက်က50-50လို့ပြောထားတယ် Matthias Nunes injury ဖြစ်တယ်သူပပါဖို့များတယ်ဒီကြားမှာ Haaland တို့ Bernardo တို့ DS ကတော့မဖြစ်နိုင်ဘူးဘာမှ injury ဖြစ်တာမဟုတ်ဘူးသူတို့က source ပြန်သွားတာလက်ရှိမှာ Arsenal ကတော့နည်းနည်းလေး injury concern နဲ့မှာ international break ကနေ withdraw လုပ်ထားတဲ့ Bakayo Saka တို့ Gabriel တို့နောက်ယင်းတဲ့ကဒဏ်ရာနေတဲ့ Gabriel Martinelli တို့3ယောက်ရှိတယ်အဲ့နေရာမှာ Saka နဲ့ Gabriel တော့တေးကြတယ် Martinelli ရဲ့အခြေအနေတော့တစ်ချက်တော့ကြည့်ရမယ်ဆိုတော့အခုလောလောဆယ်မှာ Arsenal က injury concern မှာနည်းနည်းလေးအားပါတဲ့အချက်ရှိတယ်ဒီနေရာမှာဒီနှစ်သင်းဆရာတပည့်ထိတိုက်တွေ့တဲ့အခါမှာ Manchester City chance ဘယ်လောက်ရှိလဲ Arsenal ကရောအခွင့်အရေးဘယ်လောက်ရှိလဲ
Arsenal က City ရဲ့ Etihad ခွင့်မှာမနိုင်တာ 2015 နဲ့က 2015 တွေကအဲတုန်းက Santiago Silva ရဲ့ penalty ရဲ့ Olivier Giroud ရဲ့ခေါင်းတိုက်ဂိုးနဲ့ Arsenal က 2-0 ပြတ်နိုင်တယ်ပြီးတော့နောက် 2016 မှာတခါတည်ကြပြီးကက City ခွင့်မှာတောက်လျှောက်အရှုံးကြီးပဲ City ကအဲ့လောက်ထိကို dominate လုပ်ထားတာ Arsenal ကိုဒါပေမဲ့နောက်ဆုံးတွေ့ထားတဲ့နှစ်ချိန်မှာတော့ community တိုင်းမှာ Arsenal ကတည်ကြံပြီးတော့ penalty မှာနိုင်ပြီးတော့ပထမကြုံမှာတကူကုန်းရှိနေနိုင်ထားတယ်ဆိုတော့ Rodri ပွဲပဲခံတဲ့အချိန်မှာ Arsenal နိုင်ပွဲရထားတယ်ဒါပေမဲ့လက်ရှိအနေထားရဒီနေ့ရာသီမှာ Manchester City နဲ့ Arsenal ကြား Quarter ချက်တစ်ချက်ကဘာလဲဆိုတော့အသင်းကြီးတွေနဲ့ပွဲမှာ City အမှတ်မရပဲအမှတ်တွေဆုံးရှုံးနေတဲ့အချက်ပဲ City ကသူတို့အမှတ်ရတဲ့တစ်လျှောက်လုံးကိုကြည့်လို့ရှိရင် Manchester United ကို Manchester Derby မှာနှစ်ပွဲနိုင်တာကလွဲရင် Chelsea ကိုသူတို့နှစ်ပွဲသေး Liverpool ကိုနှစ်ပွဲသေး Tottenham ကိုတစ်ပွဲသေး Arsenal ကိုတစ်ပွဲရှုံးထားဒီအသီးမှာ Manchester City ရဲ့အသင်းကြီးတွေနဲ့ထိတိုက်တွေ့ထားတဲ့မှတ်တမ်းအချက်ဖြစ်တယ်အဲ့ချက်က Manchester City နဲ့ Pep Guardiola နည်းနည်းလေး concern ဖြစ်စရာပုံမှန်အဖြစ်က City ကဘယ်တော့မှပြဿနာမရှိဘူးဒါပေမဲ့အခုလိုထိတိုက်ဆုံတွေ့တဲ့ပွဲတွေမှာ City အနိုင်မယူနိုင်တဲ့အချက် Man United ကတော့ Derby ဖြစ်လို့သူပြဿနာမရှိဘူးအမြဲတမ်းငါတို့ Derby ဖြစ်တယ်အမြဲတမ်း dominate လုပ်နေတဲ့ feature ဖြစ်လို့သူတို့နိုင်ပွဲရခဲ့ပေမဲ့အခုဒီထိတိုက်ပွဲမှာသူတို့တန်းနည်းနည်းခတ် Arsenal ဟာအမြဲတမ်း Manchester City နဲ့ကန်ကန် Liverpool နဲ့ကန်ကန် underdog အမြဲတမ်းသူတို့ကိုဂိုးပြတ်အနိုင်ယူတဲ့အသင်းဖြစ်ပေမဲ့ဒီတစ်နှစ်နှစ်တွေမှာအထက်ထားကတိုးတက်လာတယ်မနစ်ကတော့နှစ်ကြော့လုံးပေါ့လေအဒီကွယ်မှာ 4-1 အမရိကမှာ 3-1 ရှုံးခဲ့တယ်ဒါပေမဲ့ဒီယာတီမှာမနစ်ခတဲ့တည်ငြိမ်တာကအာဆန်ရဲ့ defensive setup ပိုင်းပဲ William Saliba နဲ့ Gabriel အတွဲကအရန်တည်ငြိမ်နေနောက်တစ်ခုက Man City ကဂိုးသမား Ortega ပဲဖမ်းရနိုင်တဲ့အချိန်မှာအာဆန်ကတော့လူဆုံတက်ဆုံပါနိုင်တဲ့အချက်ဒီနေရာမှာအာဆန်ရဲ့အသင်းအတွက်ကနောက်ထပ်အခွင့်အရေးကဘာလဲဆိုတော့သူတို့အသင်းမှာလူဆုံပြန်လာနိုင်တဲ့အချိန်ဒီပေါ့လေဆိုတော့အခုလက်ရှိမှာကွင်းလယ်မှာ Jorginho နဲ့ဒန်ဂယ်ရိုက်ကစားသည့်တိုက်အောင်ပါတီရှိသေးတယ်။နောက်ထိုမီယာစုကဘတ်တန်မှာရှိသူတခြားကစားသမားတွေရှိတယ်။ International break မသွားတဲ့ကစားသမားတွေလည်းရှိတယ်။ဒီနေရာမှာ Mikel Arteta အတွက် DRD မှာပွဲကြီးတွေမှာအမှတ်ယူနိုင်စွမ်းကသူတို့အသင်းတို့အဓိကအဆုံးဖြတ်ဖြစ်တယ်။အိမ်ခွင်းမှာ United ကိုနိုင်တယ်၊ Liverpool ကိုနိုင်တယ်၊ Man City ကိုနိုင်တယ်။အထူးသဖြင့် Arteta က Title Race 3 thing ရဲ့ head to head မှာ Liverpool ရှိက4မှတ်ယူပြီးတော့ Man City ကို3မှတ်ယူထားတဲ့အချက်က Arteta အတွက်ပြိုင်ဘက်အသင်းကြီးတွေကိုသူရင်ဆိုင်နိုင်တဲ့စိတ်ပိုင်းဆိုင်ရာအားသာချက်တစ်ခုပုံမှန်အဖြစ်က Arsenal ကအဲ့လို mentality မျိုးမရဘူး။ပုံမှန်အဖြစ်ကတွားလို့ရှိရင် underdog နဲ့ကစားရတယ် Man City က dominate လုပ်တယ်ဒါပေမဲ့မနစ်က De Bruyne ရဲ့အကောင်းဆုံးပေါ့လေကျွန်တော်သိတာတော့ De Bruyne ရော Jack Grealish ရောလူဆုံးပြန်ပါပြီအဲ့အတွက်ကြောင့် Mikel Arteta အတွက်ခက်ခဲမဲ့ပွဲပဲဒါပေမဲ့ Etihad ကွင်းမှာ Arsenal အသင်းတို့ကတည်တပတ်ကိုရယူနိုင်တဲ့ performance မျိုးသူတို့ရှင်မှာရှိတယ်ဘာလို့ဆိုဒီပွဲမတိုင်ခင်မှာ Arsenal ကဇက်တိုက်နိုင်ထားတာဗျအခုလက်ရှိ Arsenal အသင်းကအဲ့ပွဲမတိုင်ခင်မှာသူတို့အသင်းရဲ့ရလဒ်တွေကိုကြည့်လို့ရှင်နောက်ပိုင်းပွဲတွေမှာရလဒ်တွေတောက်လျှောက်ကောင်းထားတဲ့ Arsenal ကအဲ့တစ်ချက်ကလည်း Arsenal ရဲ့အားသာချက်တစ်ခုဖြစ်ပြီးတော့အခုလက်ရှိအနေထားရ Arsenal ဟာလက်ကျန်ပွဲတွေမှာသူတို့အမားလို့လို့မရဘူးလေ။ဆိုဒီညမှာ Arsenal သားကအခု Kai Havertz ကလည်း International break မှာအားကိုးလာရတဲ့အချက်က Arsenal တို့အားသာချက်ဖြစ်တယ်။ 50-50 game ပဲ Asian ဖြစ်တဲ့ Man City ကတော့နည်းနည်းတော့ပိုသားတာပေါ့လေ။55-45ဒါမှမဟုတ် 60-40 လောက်ဖြစ်သွားနိုင်တယ်။ခံစစ်ကိုပဲဆက်တယ်လို့ပြီးတော့ Arsenal က Emery ကွင်းမှာအနိုင်ရခဲ့တဲ့ပုံစံတိုင်း Man City ကိုအမှတ်ယူနိုင်မှာ။နောက်တစ်ခုကဒီအသီးမှာနှစ်ကြော့လုံးရင်ဆိုင်ထားတဲ့ Man City ကို Arsenal ကနှစ်ကြော့လုံးမှာခြေစွမ်းအပါအနဲ့ကစားနိုင်ခဲ့တဲ့အတွက်ကြောင့်ဒီဘွဲဟာသူတို့အကောင်းဆုံးအခွင့်အရေးဖြစ်တယ်အတီးရကွင်းဖြစ်တော့ခတ်ခဲ့တယ်ဒီသားဆန်တော့ကြီးညနေ4နာရီခွဲမှာကံမယ်ဆိုတော့ကျွန်တော်တို့ဘောလုံးပြည့်တက်တွေကတကယ်ကိုကြည့်ကောင်းမဲ့ပွဲဖြစ်တယ် Manchester City အသင်းအိမ်ကွင်းမှာအမှတ်ပြည့်ယူပြီးတော့ title race မှာဒါထပ်ပြီးတော့ in charge သူတို့ကဘယ်လိုလဲဆိုတော့ City ကဒီဘွဲနိုင် City ကပြီးပြီသူတို့ဘောကပွဲချက်ကကိုယ်တော့ဖြစ်သွားစပါးလောက်ပဲကျန်တော့မှာအဲ့တစ်ချက် Arsenal ကဒီဘွဲနိုင်ရင်တော့မှသူတို့က Man United ကိုအဝေးကွင်းတော့နောက်အဝေးကွင်းပွဲတွေကြံသေးတယ်။ဘာဖြစ်ဖြစ်ကြည့်ကောင်းမဲ့ပွဲပေါ့လေ။ Super Sunday က Liverpool နဲ့ Brighton, Manchester City နဲ့ Arsenal ရဲ့ထိပ်တိုက်ပွဲဖြစ်ပြီးတော့ Bay Title Race 3 team ကအမှတ်တွေရသွားမယ်လို့ထင်ကြတယ်။ Comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။